11ပါနံပါတ်7မှာတော့အပေါ်မှာမိကွန်းတစ်ခုရှိပါတယ်အဲ့ဒီမိကွန်းကအန်ဂျလာဆိုတဲ့အမျိုးသမီးတယောက်ကသူက Department Store ရဲ့ Supervisor တယောက်ဖြစ်ပါတယ်အဲသူကဘာလုပ်လဲဆိုတော့ဒီဆရာတို့ပေါ့နော်အရောင်းဝန်တန်းနေအများစုရောင်းရတဲ့ဒေါ်လာပမာဏကိုသူကစစ်ဆေးဖို့အတွက်ဟောဒီဒီဇယားလေးကိုသူကအသုံးပြုတယ်တဲ့အဲ့တော့မိကွန်းကဗာတောင်းလဲဆိုတော့ဒီတပတ်မှာရောင်းရတဲ့ model class ကိုသူကတောင်းပါတယ်အဲ့တော့ model class ဆိုတာကဗာလဲဆိုတော့အကျိန်အများဆုံးပါတဲ့တန်ဖိုးကိုပြောခြင်းဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီဘက်ဒီ save ဖြစ်ပါတယ်ဒါဆရာတို့ကဒေါ်လာတွေဘလောက်နဲ့ဘလောက်ကြားမှာရောင်းရတဲ့တန်ဖိုးတွေကိုသူကပေါ်ပြပေးထားတယ်ဒီဘက်မှာကတည်းကသူကဒါအရောင်းဝန်ထမ်းတွေကိုသူကဒီမှာပေါ်ပြပေးထားတယ်ဒါကြတော့ဘာလုပ်မလဲဆိုတော့ save ပါစံအများဆုံးဖြစ်တဲ့ဒေါ်လာပမာဏကိုကြည့်တဲ့အခါမှာဒီမှာဒီ13764မှာ7ဒီအများဆုံးဖြစ်တဲ့အတွက်ခုနှစ်ရက်ဒီ101ကနေဒေါ်လာ150အတွင်းမှာရောင်းရတာဖြစ်ပါအဲ့ဒါဆရာတို့ဒီပုံစံအဖြစ်ဒီဘယ်လောက်လဲဆိုတော့ number C ဖြစ်ပါတယ်အဲ့တော့အချိန်အများဆုံးယူပြီးတော့ဆရာတို့ကဒီဘက်မှာချိတဲ့ save ကိုဆရာတို့ကဖတ်ပြီးတော့အဖြေကြည့်ပြရမှာဖြစ်ပါတယ်အဖြေသည်နံပါတ်4ပါကေဒီကဆရာနံပါတ်12ကိုကြည့်ပါမယ်အဲ့တော့12ကသူကဘာပြောလဲဆိုတော့ဒီရောင်းရတဲ့ပမာဏမှာအလယ်မှာရှိတဲ့ပမာဏကိုသူကတောင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ကအဲ့ဒီပုံစံတွေ့ဖို့တဲ့ဆရာတို့ကဟိုမှာရှိခဲ့တဲ့ save percentage ကိုဆရာတို့ကဒေါင်လိုက်ပေါင်းပါတယ်အဲ့တော့ဆရာတို့ဘယ်လိုပေါင်းလဲတစ်ချက်ကြည့်ပါအဲ့တော့ဆရာတို့ကပေါင်းပါတယ်1နဲ့3နဲ့ပေါင်းတော့ဘယ်လောက်ရလဲ400အဲ့တော့ဆရာဒီနားမှာရေးမယ်4နဲ့9နဲ့ပေါင်းတော့700ရတယ်7နဲ့6နဲ့ပေါင်းတော့800ရတယ်800နဲ့4နဲ့ပေါင်းတော့210ရတယ်အဲ့ဒီ210လေးကိုဆရာကဘာလို့မလဲဆိုတော့မီဒီယံလို့သူကဒီမှာပြောတာဖြစ်တဲ့ဆရာတို့က210ကိုဘာလို့မလဲဆိုတော့နှစ်နဲ့စားတယ်သူရဲ့အဖြေသည် 10.5 ရပါတယ်အဲ့ဆရာ 10.5 ရှိတဲ့နေရာဒီဘယ်နေရာမှာရှိလဲဆိုဆရာတို့ဒီအဲဒီနေရာလေးမှာသူကရှိတာဖြစ်ပါတယ်အပြင်တော့ဆရာရဲ့ပြင်ပြီးပါလဲဆိုတော့နံပါတ် B လို့ဆရာတို့ကရေးပြရမှာဖြစ်ပါတယ်ကဲဒီကဆရာနံပါတ်73လေးကြည့်ပါမယ်အဲ73ကသူကတော့ဆရာတို့ကိုမိကွန်းကဗာပေးထားလဲဆိုတော့လူအယောက်တရာကိုသူကဆာဗေးကောက်တယ်စာပေးကောက်တယ်ဆိုတော့သူကစာရင်းကောက်ပါတယ်အဲ့ဒီအချိန်ဒီမှာဘာတွေတွေ့ရလဲဆိုတော့တဲ့သူက52ယောက်ကကြောင်ပိုင်နဲ့44ယောက်ကခွေးပိုင်နဲ့4ယောက်ကဝက်ပိုင်နဲ့သူကရေးပေးထားပါတယ်ဒါပေမဲ့သူက73ဟောဆရာမတွက်ပြတော့သူကတောင်းတာဘာတောင်းလဲဆိုတော့ဒီမှာရှိခဲ့တဲ့ data တွေကိုဘာလို့ပေးရမှာလဲဆိုတော့ပိုင်ချပေါ်မှာဆွဲပေးရမှာဖြစ်ပါဒါကိုတော့ဆရာမဆွဲပြတော့ဘူးအဓိကဆရာတို့နံပါတ်14ကြည့်ပါမယ်နံပါတ်14ကသူကဘာပြောလဲဆိုတော့ခုနနံပါတ်73ရဲ့မိကွန်းကိုပဲသူကပြန်ပြီးတော့ရည်ညွှန်းပါတယ်သူကဘာကိုတောင်းလာပြီလဲဆိုတော့တဲ့သူကဒီလူရဲ့ယာကိုင်လုံးကိုတောင်းတယ်ဘလို့လူရဲ့ယာကိုင်လုံးသူကတောင်းလဲဆိုတော့ကြောင်နဲ့ခွေးပိုင်နဲ့လူရဲ့ယာကိုင်လုံးကိုသူကတောင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ကရှိတာကလူဦးရေကတရားအဲ့တော့ဆရာတို့ကပိုင်းချီမှာဘာကိုထားပြီးစဉ်းစားမလဲဆိုတော့တရားကိုထားပြီးတော့အရင်စဉ်းစားမယ်။ပိုင်းချီမှာဘယ်လောက်စဉ်းစားမှာလဲတရားကိုထားပြီးစဉ်းစားမယ်။အဲ့ဒီရမှာဆရာတို့ကဘာနဲ့ဘာကိုရွေးထုတ်ပေးရမှာလဲဆိုတော့ကြောင်နဲ့ခွေးပိုင်နဲ့လူအရေအတွက်ကိုရှာတယ်။ဒီမှာဆိုရင်ကြောင်က52ယောက်ခွေးကဘယ်နှစ်ယောက်လဲ42ယောက်နော်အဲ့တော့ကြောင်ကိုပိုင်တာက52ယောက်ပိုင်တယ်ခွေးကိုပိုင်တာက44ယောက်ပိုင်အဲ့နောက်ခုဆရာတို့ပေါင်းတဲ့အခါမှာဘယ်လောက်ရလဲဆိုတော့96ရအဲ့ဒါကိုဆရာကအပေါ်မှာရေးမယ်96ရေးတယ်ပေါ့ဆရာတို့ percentage နဲ့ပေါ်ပြမှာဖြစ်တဲ့အတွက်ဆရာဒီဘာလို့မလဲဆိုတော့တရားနဲ့ဘာလို့မှာလဲမြောက်မှာဖြစ်ပါဒီတရားနဲ့တရားမဖြစ်ွားလဲခြေသွားတာဖြစ်တဲ့အဖြစ်ဒီ96ရတဲ့ဖြည်ဒီ percentage နဲ့အဖြည့်ထွက်မှာဖြစ်ပါဒါကြောင့်အဖြည့်ဒီဘာဖြစ်မလဲဆိုတော့ A ဖြစ်ပါတယ်ဒီတစ်ခါနံပါတ်15လေးတစ်ချက်ကြည့်ပါနံပါတ်15ကလေအရှိကနံပါတ်14ရဲ့မိကွန်းကိုပဲသူကပြန်ပြီးတော့ရည်ညွှန်းပါတယ်မိကွန်းတောင်းတာဘာတောင်းလဲဆိုတော့ခွေးပိုင်နဲ့လူနဲ့ကြောင်ပိုင်နဲ့လူရဲ့အချိုးကိုရှာခိုင်းတာဖြစ်ပါတယ်ဒါဆ
ဒါဆရာတို့ကခွေးပိုင်တာဒီဘယ်နှယောက်ပိုင်လဲဆိုတော့44ယောက်ပိုင်တယ်။ဒါဆရာတို့က44ခုတီးမယ်။ဘာနဲ့စားမှာလဲဆိုတော့52နဲ့ဘာလို့မှာလဲစားပါမယ်။ဒါဆရာတို့ကအဲ့လိုမျိုးကတော့နှစ်နဲ့ပဲအရင်ချင်းပေါ့။ဟုတ်ပြီနော်။နှစ်နဲ့လီလေးနှစ်နဲ့လီလေးနှစ်နဲ့လီလေးနှစ်6လီစနစ်နှစ်နဲ့ပဲထက်ချင်းပါနှစ်တလီနှစ်နှစ်တလီနှစ်နှစ်တလီနှစ်နှစ်သုံးလီချောင်းဒါကြောင့်အဖြစ်သည်အလဲပန်းပိုင်းထက်ချင်းဖြစ်ပါတယ်အဲ16ပါသူကမိကုံးကအပေါ်မှာပေးထားပါတယ်ဘာပေးထားလဲဆိုတော့ဒီဆေဗီယာဆိုတဲ့ကောင်မလေးပြပေါ့နော်သူကဒီဇရာပေါ်မှာဘာဒီပေးထားလဲဆိုတော့သူက credit hour နဲ့ grade တွေကိုသူရရှိခဲ့တယ်ဆိုတာကိုဒီဇရာမှာပြထားတယ်ပေါ့အဲ့တော့သူကတက်ခဲ့တဲ့ကြောင်းကဘလူတွေသူကအမှတ်ပေးလဲဆိုတော့ A ရခဲ့မယ်ဆိုရင်သူကအမှတ်၄မှတ်ပေးပါတယ် B ရခဲ့မယ်ဆိုရင်တော့အမှတ်ကို၃မှတ်ပေးပါတယ် C ရမယ်ဆိုရင်တော့၂မှတ်ပေးပြီးတော့ D ရမယ်ဆိုတော့၁မှတ်ပေးတယ်အကယ်၍များသော F ရခဲ့မယ်ဆိုရင်တော့သူက၁မှတ်မှသူကပေးမှာမဟုတ်ပါဘူးဒါကသူကဘာပြောလဲဆိုတော့ credit hour ကသူက grade point ကိုသူကပေးချခြင်းဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်တော့ကွာဒီမှာကြည့်โอ A ရမယ်ဆိုသူက၄မှတ်ပေးတယ် B ရမယ်ဆိုရင်၃မှတ်ပေးတယ် C ရမယ်ဆို၂မှတ်ပေးတယ် D ရမယ်ဆို၃မှတ်ပေးတယ် F ရမယ်ဆိုတော့အမှတ်ကိုရမှာမဟုတ်ဘူးဒါကသူက credit hour ကိုသူကဒီမှာပေးထားတယ်ပေါ့ဟုတ်ပြီအဲ့တော့မေကွန်းကဘာတောင်းလဲဆိုတော့ဒီ Savia ဆိုတဲ့ကောင်မလေးကဟိုA နဲ့ B ရရှိခဲ့တဲ့စုစုပေါင်း grade point ကိုသူကရှာခိုင်းတာဖြစ်ပါတယ်အဲ့ဆိုတော့ grade point ကိုရှာမှာဖြစ်တဲ့အတွက်သူကတောင်းတာ A နဲ့ B နှစ်ခုပဲတောင်းတယ်အဲ့တော့ဆရာတို့ကဘာလို့လဲဆိုတော့ A မှာရှိတဲ့ credit hour နဲ့ per credit hour ဆိုတာဘာလို့မှာလဲမြောက်ပါတယ်မြောက်တဲ့အခါမှာ16နဲ့ဘာနဲ့မြောက်လဲဆိုတော့4နဲ့မြောက်ပါတယ်16 4ကဘယ်လောက်လဲဆိုတော့64ပေါ့အဲ့တော့ဒီနေရာမှာဆရာသည်64ကိုဆရာရေးလိုက်ပါတော့တယ်အဲ့တခုအားကြတော့သူက B ကိုတောင်းတယ် B ကသူက credit hour က27 per credit hour က3ဆိုတော့ဆရာတို့က29.3နဲ့ပါလို့လဲမြောက်တယ်ဒီကောင်ဒီ81ရပါတယ်ပြီးတော့မှဆရာတို့က combine လို့ပြောရပြဆိုတော့ဒီတခုပါလို့မေးပေါင်းတာပေါ့ပေါင်းတဲ့အခါမှာဒီကောင်ဒီဘယ်လောက်ရလဲဆိုတော့145ရပါတယ်ဒါကြောင့်အဖြေမှန်ဒီဘာဖြစ်မှာလဲ D ဖြစ်ပါတယ်ဒီဒီကဆရာတို့နံပါတ်18ကိုတစ်ချက်ကြည့်ပါအစကနေကလည်းနံပါတ်16ကမေကွန်းကိုပဲသူကပြန်ပြီးတော့ရည်ညွှန်းပါတယ်အတကမေကွန်းကဘာတောင်းလဲဆိုတော့အမ်သူ့ရဲ့ grade point ကိုသူက average သူကဘာလို့ခိုင်းတာလဲရှာခိုင်းတာဖြစ်ပါအဲ့တော့ဆရာတို့က grade point ကို average ရှာမှာဖြစ်တဲ့ဆိုတော့ဘာလို့မလဲဆိုတော့ credit hour နဲ့ per credit hour ပါမယ်အရင်ဆုံးမြောက်တယ်ဒါလေးကိုအရင်မြောက်ကြည့်ဟုတ်ပြီအဲ့တော့ဆရာတို့ကခုနအတိုင်းပဲပေါ့နော်16နဲ့ပါနဲ့မြောက်4နဲ့မြောက်ဒီကောင်ကြီးဘယ်လောက်လဲဆိုတော့64ပေါ့ပြီးရင်29နဲ့ပါနဲ့မြောက်3နဲ့မြောက်ဘယ်လောက်ရလဲဆိုတော့81ရတာပေါ့16နဲ့ပါနဲ့မြောက်မှာလဲ2နဲ့မြောက်ဘယ်လောက်ရလဲဆိုတော့36ရပါတယ်နောက်တစ်ခုက8နဲ့1နဲ့မြောက်တော့လဲဘာရလဲ8ရပါတယ်ဒီကောင်ကဘယ်လောက်ပဲရမှာလဲဆိုတော့0ပဲရပါတယ်အဲ့တော့ဆရာတို့ကရခဲ့တံမှုအားလို့ဘာလို့မလဲပေါင်းတာပေါ့အဲ့တော့ဆရာဒီနံပါတ်မှာရေးမယ် 64plus 81 plus 36 plus 8 plus 0အဲ့ဒါကိုဆရာတီးလိုက်တီးပြီးတော့ဗာနဲ့စားမှာလေဆိုတော့ဒီမှာရခဲ့တဲ့ credit hour နဲ့ဘာလုပ်မလဲပေါင်းတဲ့နဲ့ဘာလုပ်မလဲပြန်စားပြီးမြင်ဒါဒီမှာကဆရာက16 plus 27 plus နောက်တစ်ခါ18 plus 8 plus 1ပါအဲ့တော့ဆရာကဒါလေးကိုဆရာကခဏပုံစံလေးသုံးကြည့်မြင်ဖြေဘလောက်ရလဲဟုတ်ပြီအဲ့တော့ဆရာဒါလေးတစ်ချက်တွက်ကြည့်မယ်နော်ဒါဆရာက64အပေါင်းအဲ87အပေါင်း36အဲ36အပေါင်း8အပေါင်း300ဟုတ်ပြီအောက်မှာက16အပေါင်း29အပေါင်း18အပေါင်း8အပေါင်း7ဟောအပေါ်ဒီတခါရရှင်းတဲ့အခါအပေါ်ဒီ27ရမယ်အောက်ကိုတခါရရှင်းတဲ့အခါမှာချမ်းရပါဒါကြောင့်အဖြေဒီဘလောက်ရလဲဆိုတော့ 2.7 ရပါတယ်ဒါကြောင့်အဖြေကိုဒီထဲမှာယူတဲ့အခါမှာအဖြေဒီဘာဖြစ်မလဲဆိုတော့ B ဖြစ်သွားပါတယ်ကေဒီကဆက်နံပါတ်18ကိုကြည့်ပါမယ်အဲ့တော့18ကကသူကမိကုန်းပြောင်းသွားပါပြီအဲ Terry ဆိုတဲ့
ကောင်းလေးပေါ့နော်ထေဆိုတဲ့ကောင်းလေးက तू ကဒီတင်းချာသူရဲ့ तू တက်ခဲ့တဲ့ story ဆိုတာမိန်ကလေးပေါ့တေရမိန်ကလေးအဲ့မိန်ကလေးက तू ကတင်းချာအတန်းကို तू တက်တယ် तू တင်းချာအတန်းမှာ तू နောက်ဆုံးဆံမိတ်ဘက်မှာ तू ကသူအရှိမသူရဲ့ grade တွေကိုရတာကိုသူကဒီမှာပေါ်ပြထားတယ်။အဲသူကဒီမှာဘာတောင်းလဲဆိုတော့ number 18ကဒီ Terry ရဲ့ grade ကိုသူက average ဘာလို့ခိုင်းလဲပြန်မြရှာခိုင်းတယ်။ပြန်မြရှာဖို့အတွက်ဆရာတို့ဘာလုပ်လဲဆိုတော့ Terry ရခဲ့တဲ့အမှတ်တွေအားလုံးဘာလုပ်လဲပေါင်းလိုက်။အပြင်တော့အမှတ်တွေဘယ်လောက်ရလဲပေါင်းတာပေါ့။ပေါင်းရဆရာတို့ကဘယ်လောက်ပေါင်းလဲဆိုတော့75 + 87 + 96 + 75 + 88အားလုံးပေါင်းမယ်သူက every ကိုတက်မှာဖြစ်တဲ့အတွက်သူကစာပုံပဲဖြည်တာကတစ်ခါနှစ်ခါသုံးခါလေးခါဟာကဖြည်ယူစတယ်ဆရာတို့ကမောင်လေးမားနဲ့မလုပ်နိုင်ဘူးစားလိုက်တာကဲဒါလေးကိုဆရာတို့ခဏမောသက်ထဲမှာတစ်ချက်လောက်ကြွကြည့်ပါမယ်85အပေါင်း85အပေါင်း89အပေါင်း96အပေါင်း85အပေါင်း88ဟုတ်ပြီအဲ့ဒါကိုဆရာဘာလုပ်မလဲ4နဲ့စားလိုက်တယ်4နဲ့စားတဲ့အခါမှာသူ့ရဲ့အဖြေဒီဘယ်လောက်လဲဆို105.25 ရတယ်ပေါ့အဲ105.25ဆိုခဏတစ်ခါဩဒီမှာ तू ကအောင်5နဲ့စားမှာဆရာဒီမှာ4နဲ့ तू စားနေတာဟုတ်အဲ့ဒါဆိုတော့ 84.2 ရတယ်အဲ့တော့အဖြေကဘယ်လောက်ရလဲဆိုတော့ 84.284.2 ရတယ်ဒါပေမဲ့ဆရာတို့အမှတ်ကိုဆရာတို့ကအနည်းဆက်ဆုံးယူပေးရမှာဖြစ်တဲ့အတွက် 84 ပဲယူပါမယ်ဒါကြောင့်အဖြေဒီဘာဖြစ်မလဲ C ဖြစ်သွားပါတယ်ကေဒီကာနံပါတ်19လေးတစ်ချက်ကြည့်ပါမယ်19ကလည်းနံပါတ်18ကိုပဲသူကမေးဖို့ပြန်ပြီးတော့ညညွန်းပါတယ်ဒါပေမဲ့ဒီမှာတောင်းတာကဒီ Terry ရဲ့ grade ကိုသူက range ကိုသူကရှာခိုင်းပါတယ် range ရှာဖို့အတွက်ဆရာတို့ကဘာလုပ်လဲဆိုတော့ဒီမှာရခဲ့တဲ့အမှတ်တွေကိုဆရာတို့ကအငယ်ဆုံးတန်ဖိုးလိုက်ရှာတယ်အငယ်ဆုံးတန်ဖိုးဒီဘယ်လောက်လဲဆိုတော့75အကြီးဆုံးတန်ဖိုးဒီ96 range ကိုရှာတဲ့အခါမှာဆရာတို့ဒီဘာလောက်လဲဆိုတော့96အကြီးဆုံးတဲ့ကနေအငယ်ဆုံးတန်ဖိုးဖြစ်တဲ့75ကိုဆရာဘာလောက်မလဲနှုတ်လိုက်ပါနှုတ်တဲ့အခါမှာသူ့ရဲ့အဖြေဒီဘယ်လောက်ရလဲဆိုတော့21ရတာဖြစ်ပါတယ်ဒါကြောင့်အဖြေမှန်ပြီဘာလဲဆိုတော့ B ဖြစ်ပါတယ်တတိယဆရာတို့နံပါတ်20ကိုကြည့်ပါဘီနော်အဲ့တော့20ကသူကဘာပြောလဲဆိုတော့အလီနာရဲ့သင်္ချာရခဲ့တဲ့အမှတ်တွေကိုသူကပြန်မြရှာခိုင်းပါဒါသူကဒီမှာသင်ရခဲ့တာကသာသင်္ချာအမှတ်တွေပဲသူကရတယ်ပေါ့ဒါပထမစာမူပွဲတစ်ခါဖြေတော့က88မှတ်ရတယ်ဒုတိယဖြေတော့73တတိယဖြေတော့71အဲ့တော့ mid term exam ဖြေတဲ့အခါမှာ85နောက်ကစာမူပွဲ4ကဖြေတဲ့အခါ4ကျင်းနောက်ဖြေတဲ့အခါမှာ89 5ကဖြေတဲ့အခါမှာ94နောက်ဆုံးပြည့်တဲ့ကမှာ96ရတယ်။သူတောင်းတာဘာတောင်းလဲဆိုတော့ every ကိုသူကဘာလို့ခိုင်းတာလဲ။ရှာခိုင်းတာဖြစ်ပါတယ်။ every ရှာခိုင်းတာဖြစ်တဲ့အတွက်ဆရာတို့ကဟိုဘက်မှာရခဲ့တဲ့အမှတ်တွေအားလုံးဘာလို့မလဲ။ပေါင်းတာ။ဆရာတို့က88အပေါင်း။နောက်တစ်ခုက83အပေါင်း။87အပေါင်း။85အပေါင်း။89အပေါင်း။94အပေါင်း။96အဲ့ဒီအားလုံးဆရာပေါင်းပြီးရောသူကစာမောပဲဘယ်နှခါဖြည့်လဲဆိုတော့တစ်ခါနှစ်ခါသုံးခါလေးခါငါးခါ6ခါ9ခါဖြည့်တဲ့ဆရာမအောင်မယ်9နဲ့ပါလို့မလဲစားပါမယ်ကဲတစ်ချက်တော့ဆရာဒါလေးကိုပေါင်းပြီးတော့စားကြည့်ပါမယ်88အပေါင်း83အပေါင်း87အပေါင်း85အပေါင်း89အပေါင်း94အပေါင်း96အဲ့တော့ဆရာဘာနဲ့စားမလဲဆိုတော့ခုနှစ်နဲ့စားလိုက်တယ်ဖြေကဘယ်လောက်ရလဲဆိုတော့86တသမာ5ခွန်ရပါတယ်အဲ့တော့ဆရာဒီမှာဗာရေးမလဲဆိုတော့ဖြေသည်86တသမာ5ခွန်ရပါတယ်ကိန်းပြီပဲယူမှာဖြစ်တဲ့ဆရာဒီဘာလို့မလဲဆိုတော့86ကိုပဲဆရာဒီနေရာမှာယူပါမယ်နံပါတ်27ပါ27ကလည်းဆရာတို့နံပါတ်20ကိုပဲသူကပြန်ပြီးတော့ညီညွတ်ပါတယ်တတိမာတောင်းတာကဘာတောင်းလဲဆိုတော့မုတ်ကိုတောင်းပါတယ်မုတ်ဆိုတာဘာလဲဆိုတော့အမှတ်အများဆုံးသူကပြောတာဟုတ်ပြီနော် sorry မုတ်ဆိုတာအကျိအများဆုံးပြောတာအကျိအများဆုံးပြောတဲ့အခါမှာဆရာတို့ကရခဲ့တဲ့အမှတ်တွေကိုဆရာတို့ကလိုက်ပြီးကြည့်တယ်ပေါ့အဲ့ဒီမှာဆို88ကဘယ်နှခါပဲရှိတာလဲတစ်ခါ83ကလည်းတစ်ခါပဲရှိတယ်
81ကလည်းတစ်ခါပဲ85ကလည်းတစ်ခါ89ကလည်းတစ်ခါ94ကလည်းတစ်ခါ96ကတစ်ခါပဲပါတာဖြစ်တဲ့အတွက်အချိန်အများဆုံးခင်မပါတာဖြစ်တဲ့တဲ့ဆရာတို့ဒီအဖြေကဘာရေးမလဲဆိုတော့နံပါတ်2ကိုရွေးပါမယ် There is no more ဖြစ်ပါတယ်တတိယကဆရာတို့နံပါတ်22လေးတစ်ချက်ကြည့်ပါမယ်22ကတော့ဘာတောင်းလဲဆိုတော့အရှိမတွက်ခဲ့တဲ့21ကိုပဲ तू ပြန်ပြီးညွှန်ပါတယ်တောင်းတာကအလီနာရဲ့ matrix ကို तू range ကိုရှာခိုင်းတယ် range ကိုရှာခိုင်းတော့ဆရာတို့ကအကြီးဆုံးအများဆုံးအမှတ်ကိုလိုက်ကြည့်တာပေါ့ဒီထဲမှာအများဆုံးအမှတ်ကြီးဘယ်လောက်လဲဆိုတော့96အဲ့တော့ဆရာက96ထဲကနေအနည်းဆုံးအမှတ်ဖြစ်တဲ့88ကိုဆရာဘာလုပ်မလဲနှုတ်96ထဲကနေဘာကိုနှုတ်မှာလဲဆိုတော့88ကိုဘာလုပ်မလဲနှုတ်ပါနှုတ်တော့ဒီကောင်ဒီဘယ်လောက်ရမလဲဆိုတော့78ရတာပေါ့ကဒီကဆရာတို့နံပါတ်23ပါ23ကဘာတောင်းလဲဆိုတော့ point number 22ကမိဘုံကိုပဲသူကပြန်ပြီးရည်ညွှန်းပါတယ်ဒီကတောင်းတာကအလီနာရဲ့ matrix ရဲ့ median ကိုသူကတောင်းပါတယ်အဲ့တော့သူတို့က median ဘယ်လိုရှာလဲဒီမှာပြီးထားတဲ့အမှတ်တွေကိုစာဘာလို့မလဲငယ်စဉ်ကြီးလိုက်ပြန်ပြီးစီပါမယ်အဲ့တော့အငယ်ဆုံးညီဘယ်လောက်လဲဆိုတော့88ပါအဲ့တော့ဆရာကဒီမှာစာရေးပါပြီ88လို့ဆရာအရင်စာရေးတယ်ပြီးရင်88ပြီးရင်ဆရာကဘာရေးမလဲဆိုတော့81ပါတော့ဒီမှာဆရာ81ကိုရေးပါတယ်ပြီးဆရာဘာရေးမှာလဲ83ရေးပါတယ်ဟုတ်ပြီ83ပြီးဆရာဒီမှာဘာရေးမှာလဲဆိုတော့85ပါ85ပြီးဆရာဒီများမှာဘာရေးမလဲဆိုတော့89ကိုရေးပါတယ်ပြီးတော့မှဆရာတို့က94နဲ့96ရေးပါတယ်ရေးခဲ့တဲ့တန်ဖိုးတွေပြန်ရည်တဲ့အခါမှာ10နဲ့3 4 5 6ခွန်ပါဒီမှာလေ10နဲ့3456ခွန်ဆိုတော့အားလုံးကွက်တည်ပါပဲအလေကင်းကိုရှာဖို့တစ်စက်တော့ကတော့ဒီလိုစဉ်းစားပါမယ်88နဲ့96ကိုဖယ်လိုက်87နဲ့94ကိုဖယ်မယ်83နဲ့89ကိုဖယ်တဲ့အခါမှာအလေကင်းဒီဘလောက်တွေ့လဲ85တွေ့တာဖြစ်တဲ့အတွက်အပြေမှန်သည် A ဖြစ်ပါတယ်ဒီနေ့ကဆရာနံပါတ်24ကိုတစ်ချက်ကြည့်ပါမယ်နံပါတ်24ကတော့ဘာပြောထားလဲဆိုတော့ပိုင်ချလေးသူကပေးထားပါတယ်အဲ့ပိုင်ချပေါ်မှာဆရာတို့ကဘာလုပ်ပေးရမှာလဲဆိုတော့ label လေးထိုးပြရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီနေရာမှာတော့အယောင်လေးကနည်းနည်းပေါ့နော်ဟိုမဲနေရာတို့သူကကြည့်လိုက်မယ်ဆိုတော့နည်းနည်းတူနေတာဖြစ်တဲ့ဆရာတို့ကတော့ဒီပိုင်ချလေးပေါ်မှာဆရာတို့ကဒီ label လေးကိုထိုးမှာဖြစ်ပါတယ်ဒီနေရာမှာဆရာမထိုးတော့အော်ဒီဥပမာကျတော့ဗာပြီးသားဆိုဖုတ်ဘောလို့ဘတ်စကတ်ဘောလို့ဘေ့စ်ဘောလို့ဆော့ကာလို့ဟော့ကီလို့တော့ဒီဥပမာပြီးထားတယ်အဲဆရာတို့ကဒီမှာပြီးထားတဲ့ data တွေကိုဆရာတို့ကဒီပိုင်ချထဲမှာမလုပ်ပါလေ label ထိုးမှာဖြစ်ပါတယ်ဘလို့ထိုးလဲဆရာတို့ကအရင်ဆုံးအားလုံးပေါင်းလိုက်ဟုတ်ပြီနော်7နဲ့9နဲ့ပေါင်းတော့13 73နဲ့4နဲ့ပေါင်းတော့60 60ရဲ့3ရဲ့ပေါင်းတော့ဘယ်လောက်ရလဲ20ရတယ်အဲတော့ဆရာတို့က20ကိုဆရာတို့ကစာစဉ်းစားတော့မယ်20ဒီပါလဲဆိုတော့စုစုပေါင်းဖြစ်ပါတယ်အဲ့တော့ဆရာတို့ကဘယ်လိုစဉ်းစားလဲဆိုတော့ပထမဖုတ်ဘောကဖုတ်ဘောဆိုတော့ပိုင်ချထဲမှာထည့်မယ်ဆိုရင်ဆရာတို့ကဘယ်လိုစဉ်းစားလဲဆိုတော့အနည်းနဲ့ပဲဆရာပြလိုက်တော့မယ်ဒီမှာရှစ်ကိုဆရာတို့ကဘာလုပ်မလဲဆိုတော့20နဲ့စားလိုက်တယ်ဒီလိုပဲ9ကိုလည်းဘာနဲ့စား20နဲ့စား4ကိုလည်းဘာနဲ့စား20နဲ့စားနှစ်ကိုလဲဘာနဲ့စား20နဲ့စားတစ်ကိုလဲဘာနဲ့စား20နဲ့စားပါလေစားပြီးဆိုတော့ဘာလို့လဲဆိုတော့ပိုင်ချခဲ့ပုံဒီဆက်ဝိုင်းဖြစ်တဲ့အတွက်ဆက်ဝိုင်းရဲ့ဓာတ်အားလုံးပေါင်းလက်ဒီ360အဲ့တော့ဆရာကဘာလို့လဲဆိုတော့အားလုံးကို360နဲ့လိုက်ပြီးမြောက်ပါတယ်ဒါရဆရာတို့ label ထိုးလို့ရပါပြီအပြင်တော့အဲ့ဆရာတို့ကတုံညာနဲ့တုံညာမှာဖြစ်သွားလဲခြေသွားတယ်အစ်တလီနှစ်နှစ်ဘယ်နဲ့ဆိုတော့28လေးပါအဲ့တော့16နဲ့8နဲ့ဥပမာမြောက်မယ်နော်တခါဒီတိုင်းမှာပဲသူလဲဘလောက်ပဲလဲဆိုတော့18ပါပဲသူလဲဘလောက်လဲ18ပဲသူလဲဘလောက်ပဲလဲ18ပါပဲသူလဲဘလောက်ပဲလဲ18ပဲဖြစ်ပါတယ်အဲ့တော့ဆရာတို့က18နဲ့ဘာနဲ့မြောက်ပါလဲဆိုတော့8နဲ့မြောက်ပါတရားနဲ့ဘယ်လောက်ရလဲ54ပါ။ဒီများမှာဆရာကြီးလိုက်ပါမယ်။တရားနဲ့54။တခါ16နဲ့ဘာနဲ့မြောက်ပါလဲ
5နှစ်မြောက်ပါလေ90ရပါလေတခါ16နှစ်ပါနဲ့မြောက်ပါလေ4နှစ်မြောက်တော့82ရပါလေတခါ16နှစ်ပါနဲ့မြောက်ပါလေ2နှစ်မြောက်တော့36ရပါလေတူကြတော့18ပဲရပါမယ်အဲ့ဒါဆရာတို့ကဘာလုပ်မလဲဆိုတော့ဒီကောင်လေးကိုဆရာတို့ကဒီထဲမှာအစားသွင်းပါသွင်းတဲ့အခါမှာဆရာတို့ဒီအကွက်ကဘာဖြစ်နေတာလဲအကြီးဆုံးဖြစ်တဲ့အတွက်ဒီထဲမှာတန်ဖိုးအကြီးဆုံးဒီ144ပါ144ဆိုလေဖုတ်ဘောဖြစ်တဲ့အတွက်ဒီညမှာဆရာဘာရေးမလဲဆိုတော့ဖုတ်ဘောလို့ဆရာရေးလိုက်ပါမယ်အဲ့ဆရာကဒီကောင်ဆရာရေးပြီးသွားပါပြီပြီးရင်ဒီကောင်ကဆရာတို့ကဒုတိယအကြီးဆုံးပါဒီကောင်ကဘယ်လောက်လဲ90ပါပုံကြည့်မယ်ဆိုဒီကောင်ဒီ90ပါအဲ့ဒီကောင်90ဖြစ်တဲ့ဒီကောင်ဆရာဘာမလဲဘတ်စကတ်ဘောထားပါမယ်အဒီကောင်လေးပြီးသွားပါပြီတခါဒီကောင်မဖြစ်မှလည်းဒုတိယတတိယအကြီးဆုံးပါအဲ့ဒီကောင်ကြီးပါလေ baseball ပါဟုတ်ပြီပြီးသွားပြီဟုတ်ပြီအဲ့တော့ဒီကောင်ကဘာဖြစ်မှလည်း soccer ပေါ့ဒီလိုတွန်းလိုက်ပါမယ်เนาะဆန်နီယာမဆက်မှာဆိုလိုပါ SOCCER ဒါဆိုဒီကျန်တာကြီးဘာဖြစ်မှာလဲဟော်ကီဖြစ်ပါမယ်ဒါဆိုနံပါတ်24မှာပိုင်ချမှာဘာလို့ပြီးွားရင်လဲလေဘယ်ထိုးပြီးသွားပါမယ်ကေဒီကဆာတို့နောက်တစ်ပုတ်ထပ်သွားပါမယ်နံပါတ်25ပါနံပါတ်25ကတော့ဘာတောင်းလဲဆိုတော့ဖုတ်ဘောဖန်နဲ့ဆော့ကာဖန်ရဲ့အချိုးကိုတောင်းပါတယ်အဲ့တော့ဖုတ်ဘောဒီဘယ်နှစ်ယောက်လဲဆိုတော့6ယောက်ဆော့ကာဒီနှစ်ယောက်ဖြစ်တဲ့အတွက်ဆရာတို့ဒီရှစ်ကိုတီးပြီးဗာနဲ့စားမှာလေနှစ်နဲ့စားမှာဖြစ်တဲ့အတွက်အဖြစ်ဒီဘယ်လောက်ရလဲ၄ရပါတယ်၁၆ပါသူကဘာပြောလဲဆိုတော့ဒီဟော်ကီရဲ့အပိုင်းကင်းကိုသူကတောင်းတာဖြစ်ပါတယ်ဟော်ကီရဲ့အပိုင်းကင်းတောင်းဖို့အတွက်ဆရာတို့ကဒီအရှိကဟိုဗာလဲဆိုပိုင်ချမှာလေဘယ်ထိုးတဲ့အတိုင်းစဉ်းစားနိုင်ရပါပြီအားလုံးပေါင်းတာကိုဆရာတို့ကပိုင်းချင်မှထားမယ်ဟော်ကီရဲ့အရေးအတွက်ကိုဆရာတို့ပိုင်းဝင်မှထားမှာဖြစ်တဲ့အတွက်အားလုံးပေါင်းလက်သည်20ပါဒါကြောင့်အဖြေမှန်သည်1/20ဖြစ်ပါတယ်ဒါကြောင့်အဖြေသည် A ဖြစ်ပါတယ်တတ်ပါပြီ